ထားယူတတ်တယ်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ရှင်တန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရယုံကြည်မှုတစ်ခုကိုစောစားဖို့ကတော့ရင်းရင်းနဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်တွေပေါ်ထကြည့်အောင်ညရပြီကျန်မောဒီကနေဒီဘက်ကိုသွားရင်နော်ဝေးရောက်ပါတယ်ကျွန်တော်တို့အခုဒီနေ့နေရမယ်ကမ်လေးပေါ့နော်မဆွမ်းပြတာနော်ကျန်နေစုလေးပြန်ကျွန်တော်တို့နောက်ကလို့နေစွန်နေအောင်ကျွန်တော်မှာဖြစ်ပါတယ်ဆွန်ဖျားနေအောင်နေရာတူကောင်းမလို့မျိုးလေးပါတယ်ဒီဘက်ကတော့ကျွန်တော်တို့ Elder မျိုးကနေပြီးတော့ knock cap ကိုပေါ့နော်ခီးစဉ်ဆက်မှာဖြစ်ပါတယ်ဟုတ်တယ် knock cap ဆိုတာကျွန်တော်တို့ရဲ့အနောက်မြောက်အစွန်ဆုံးဥရောပရဲ့မြောက်ဘက်အကျဆုံးနေရာဆိုတော့ဒီဘက်အဲ့အကြောင်းလေးကျွန်တော်တို့ပြောပြမှာဖြစ်ပါတယ်ခင်ဗျဒီနေ့ကတော့ကျွန်တော်တို့မနေ့အစောကြီးနိုးကြတယ်နည်းနည်းလေးစိတ်လှုပ်ရှားရတယ် knock cap ကိုတွားမှာဆိုတော့ပုံနေထဲမှာပဲတွေ့ဘူးက knock cap ကဘယ်လိုဆိုတာအဓိကဒီကီးရဲ့ပြီးလမ်းမှာတွေ့ရဲ့ခီးသွားတွေလည်းကျွန်တော်တို့ဒီဘက်ကိုလာတယ်ဆိုရင်သွားပြအောင်သွားကြပါဆိုပြီးတော့တချို့ဆိုရင်သွားပြီးမှဟိုတနေ့ကုန်သွားပြီးပြန်လာတယ်ဟုတ်တယ်တွေ့တော့ knock cap ကိုတွေ့လိုက်ရဘူးပေါ့နော်ဟိုရာသီဥတုကလည်းသူကပြောင်းလဲနေတယ်ပေါ့အဲ့နေရာကြတော့ကျွန်တော်တို့ရာသီဥတုကောင်းဖို့ပဲနှောလင့်တယ်ဒီနေ့ကတော့ဟုတ်တယ်ဆိုတော့မနေ့မိုးလင်းအချိန်မှာကျွန်တော်ရာသီဥတု check တော့အဲ့နေရာမစိုးကျွန်တော်တင်ကင်းစင်တဲ့နေ့လေးဖြစ်နေမတော်ခင်ကျွန်တော်တို့ကသုံးစံတိုင်းမနေ့စာရေးချက်စားကြရပါတော့ပေါ်မွန်လေးနဲ့ကျွန်တော်မနေ့စာစားကြမယ်ဆိုပြီးတော့အဲ့ပေါ်မွန်ကအခုတွေ့ရတဲ့အတိုင်းပါပဲကျွန်တော်တို့ဟယ်လိုမင်းရှိတော့မကမဟွာခါပါတော့ဒီပေါ်မွန်ကကျွန်တော်ပေါ်မွန်ဂျမ်ပေါ့ဗျာစားကြည့်ရတော်တော်လေးမာကျန်တာတော့နေပြစ်တယ်ပဲမေးပါဦးမေးလို့လေနော်ဝေးပါဝင်ပေါ့နော်ကျွန်တော်တို့ဒီ Scandinavian နိုင်ငံ၃နိုင်ငံကကျွန်တော်တို့နောက်ဆုံးမှာကျွန်တော်တို့သွားဖို့ဆုံးဖြတ်လိုက်တာဖြစ်တယ်ရာသီဥတုကလည်းအခြေအနေပေးတယ်ပေါ့နော်အရင်လည်းမအေးဘူးသူကတော့ပူဇော်တိတ်ကြောင်းမရှိဘူးပေါ့အရင်လည်းမအေးဘူးကျွန်တော်တို့ကလည်းအေးကိုကြောက်တာပေါ့အဲ့ဒါကြောင့်ကျွန်တော်တို့ last minute မှာစီစဉ်ပေးတဲ့နိုင်ငံတွေဖြစ်တယ်โอเคကျွန်တော်တို့အရင်ရောက်ချင်တဲ့ knock cap ကိုသွားပါမယ်ဒီနေ့ဒါဒီလိုကောင်းမလို့ပြောလဲပါတယ်အခုတော့တိတ်နေထူပါတယ်ဒါပေမဲ့ဖိုးဘက်မှာတော့နှောလင်းချက်လေးတော့ရှိပါတယ်โอเคပါကြီးစပါမယ်ကဲသွားပြီသွားမယ်နော် Okay see you မော်တာလို့ရဲ့မြန်မာတူရှုကခီးစဉ်ထွက်ခွာလာတာအခုဆိုရင်တော့ရပ်ပေါင်း80ရှိပါပြီအတိုင်းမျိုးကနေဆက်လက်ထွက်ခွာလာခဲ့ကြပြီး knock up ကိုဦးတီမောင်းနေခဲ့ကြပါတယ်အတိုင်းနဲ့ knock up က146မိုင်ကျော်ခွာဝေးပါတယ်ပြီးတော့ဒီလမ်းကလည်းဒါ motorcyclist or driving မှာအဆွဲဆောင်မှုအရှိဆုံးလမ်းတွေထဲမှာဒီလမ်းလည်းပါတယ်နောက်ကပ်ကိုသွားတဲ့လမ်းကြောင်းတွေကပေါ့တကယ်လည်းလှပါတယ်
not ကတ်ကိုရောက်ဖို့ကျွန်တော်တနိုင်တော့လိုပါသေးတယ်ဇာတိဘူးကတော့တော်တော်လေးကိုကောင်းပါတယ်အဝေးလည်းမြင်ရပါတယ်ရှေ့ကအရန်ကိုကြည်ပါတယ်ဆက်မလုပ်လို့ စတစ်ကာကတ်ချင်စတစ်ကာကုန်နေကျန်တဲ့ဟာတွေကပဲရောက်နေတယ် ပြီးပါတယ်ခင်ဗျာပြီးပါတယ်ပြီးတော့လို့အေးပြီးလို့ကောင်းလို့ဟိုကြောက်အောင်မယ် Okay 3 2 1မိုက်တယ်ဗျာဒါပါနောက်လို့ကြော်ရယ် အလူကျော် ပြောတည်ရယ် ကော်ဖီရယ် ကော်ဖီရယ် နောက်ကတ်ဆိုတာကတော့နော်ဝေနိုင်ငံမြောက်ပိုင်းကမကာရိုရာကျွန်းရဲ့ကဲရိုရဲမှာတည်ရှိတဲ့အငူပါဒီနေရာကကဘာလစ်ခီးသွားတွေကိုအစွဲဆောင်နိုင်ဆုံးနေရာတစ်ခုလည်းဖြစ်ပါတယ်လာရောက်လည်ပတ်သူတွေဟာနောက်ကတ်အငူရဲ့1900ပေမြင့်တဲ့ကြောက်ကဘာထိပ်ကနေဘာရက်စပင်လေရဲ့အလှပဆုံးရှုခင်းများနဲ့မင်းနိုင်ဆန်းကိုကြည့်ရှုခန်းစားနိုင်ပါတယ်သွားတဲ့လက်လျှောက်မှာတော့ရောက်ခံနီးလာလေကျွန်တော်တို့ထားမိရဂျာတီရုကလည်းချိန်လာတယ်ကျွန်တော်ဆက်ရက်တော့ဂျာတီရုကတော့ကောင်းတယ်ကျွန်တော်တို့နောက်ကက်ပတိရောက်သွားတဲ့အချိန်ကလည်းကျွန်တော်တို့4နာရီကျော်လောက်စီးရဆိုင်ခဲ့ရနောက်ကက်ပြောက်ခံနီးနေလေဂျာတီရုကပို့ပြီးတော့အေးလာလေမိုးကလည်းရွာလာလေပေါ့နော်သွားရင်နဲ့ကျွန်တော်တို့အမှလမ်းတွေကကျွန်တော်ကန်ရန်အတိုင်းဖောက်ထားတယ်ကျွန်တော်တချို့နေရာကျရင်သူကအရန်လာရင်လမ်းတွေကတစ်ဖက်မှာတောင်တွေတစ်ဖက်မှာပင်လယ်တွေမြင်ကွင်းရတယ်တော်တော်တခြားနေရာနဲ့ဘယ်တော့မှမတူနောက်တချို့နေရာကျရင်ကျွန်တော်တို့ကဒီတရားရည်နဲ့ဖြတ်တယ်ချို့နေရာကျရင်လည်းကျွန်တော်တို့ပိုင်ကောင်းတွေပေါ့နော်တောင်တွေဖောက်တယ်ဒီပင်လယ်ကြီးမျက်နှာပြင်အောက်ကနေကျွန်တော်သွားတဲ့လမ်းတွေလည်းရှိတယ်အဲ့တော့ကျွန်တော်မက်မှာပေါ့နော်ကြည်နေရင်လည်းရုတ်တရက်ကျွန်တော်လမ်းကပျောက်သွားပြီးတော့ကျွန်တော်ပင်လယ်ထဲမှာသွားနေပုံကြီးဖြစ်ကျွန်တော်တော့အစGPS ဆိုပဲမှားလာပေါ့နော်ထင်သေးရဲ့နောက်တော့မှပြန်တွေးကြည့်တော့မှအဲ့ဒါကျွန်တော်ကရေရောက်ထဲရောက်နေတဲ့အချိန်အဲ့လိုမျိုးလည်းကျွန်တော်ပြတ်ခဲ့ရတယ်ကျွန်တော်ဆွေးနွေးချင်းဆက်သွားတဲ့အခါမှာကျွန်တော်တို့အဆောက်အဦလေးတစ်ခုရှိရယ် museum ဆိုလည်းဟုတ်တယ်သူတို့ restaurant ဆိုလည်းဟုတ်တယ်နောက်စသဖြင့်ပေါ့နော်သူတို့ဒီအထိတ်အမှတ်တွေလုပ်ထားတဲ့နေရာလေးဖြစ်တယ်အဲ့တော့ကျွန်တော်တို့နောက်ဆုံးတကယ်ကန်ကောင်းပါတယ်ကျွန်တော်ရောက်သွားတဲ့အချိန်တော့အရာတီတို့ကတော်လေးကိုကောင်းတယ်ကြည်လင်တယ်မိုးလည်းမရွာတော့ဘူးကျွန်တော်တို့ဆိုပြောလိုက်တာမှပြင်မနိုင်တော့ကျွန်တော်ပျောက်သွားတယ်တက်ပုံတွေရိုက်ဗီဒီယိုတွေရိုက်ဒီမမရတော့တော်တော်အေးနေပြီအဲ့ချိန်မှာတော်တော်အေးတယ်အရင်အေးနေတယ်အဲ့ဒီ knock cap တင်ကြတဲ့နာကိုရောက်သွားချိန်မှာ feeling လေးကတမျိုးလေးပြီးကန်ကောင်းတာရာတီတို့ကအဲ့ဒီကာလလေးကောင်းတယ်တော့ကျွန်တော်တော်တော်လေးကိုမြင်ကွင်းနေရမြင်ရတယ်ဒီကန်းရဲ့အဆုံးပေါ့နော်ဒီကျွန်တော်ကန်းရဲ့အဆုံးနဲ့ဟိုဘက်ပင်လယ်ကိုကျွန်တော်တေချာမြင်ရအဲ့ဒါနဲ့ကျွန်တော်မြန်မာပြည်လူတွေလည်းမြင်ရအောင်ဆိုပြီးတော့ကျွန်တော်တို့ live တက်ဖြစ်ခဲ့တာပေါ့အဲ့ဒါနေ Hello မိုင်စုံကမင်္ဂလာပါအားလုံးဒီနေရာနေတာမမရလေးဖြစ်တော့အောင်လို့ကျွန်တော်တို့live တင်ပေးတာပါကျွန်တော်တို့လက်ရှိရောက်နေရတော့ဖင်လန်နော်ဝေးကြော်လာပါပြီနိုင်ငံရများနေနော်ဝေးကိုရောက်သွားပါပြီဆိုတော့အခုကျွန်တော်တို့ရောက်နေနေရာလေးကဒီဟာလေးကတစ်ချက်ကြည့်ပါဦးခင်ဗျာဒီနေရာလေးကဒါအခုမြင်နေရတာတော့ဒါပင်လယ်ကြီးကမ်းခြေတော့မဟုတ်ပါတော့ကြောက်ကဘားတွေနဲ့ပြည်နေနေရပါတော့ဒီတောက်လျှောက်ကိုကြည့်လိုက်လဲပင်လယ်ကလည်းတဆုံးပါပဲသူကပုံညာတော့ဟိုပါပေါ့နော်ကျွန်တော်တို့ဒီဥရောပတိုက်ရဲ့မြောက်ဖက်အဆုံးကားနဲ့သွားလို့ရတဲ့ကားတို့စပိန်တို့ဆိုင်ကယ်တို့အများကြီးပဲလာကြတော့မှအဲ့ဒါလေးကဒါ North Cap လို့ခေါ်တဲ့ဥရောပတိုက်ရဲ့မြောက်ဘက်အကျဆုံးနေရာဒီနော်ဝေးရဲ့ဟိုးဘက်အစွန်ဆုံးကျွန်းလေးတောင်မှအဲ့ ထိပ်ဆုံးလေးနားမှာတောင်းလေးနားမှာကျွန်တော်တို့ပြပေးပါမယ်ဘယ်လောက်အစွန်ရောက်သွားလဲဆိုကျွန်တော်တို့ဒီဘက်ကနေကြည့်လိုက်ရင်ဟိုဘက်ကိုဒါကဘာကြီးကိုအလုံးလိုက်ကြည့်လိုက်ရင်ဝင်ရိုးစွန်းတိုင်းကဟိုးဘက်မှာပဲမြင်ရတော့ဟိုဘက်မှာဘာမှမရှိဘူးโอเคပါတော့အေးနေပါပြီဒီညတော့ဒီလောက်ပါပဲ
ကနေဆက်လက်ခီးနေခဲ့တာကတော့တန်ငါရွာလေးစီကိုပါသူကျွန်တော်ဒီကစတိုးဆိုင်မားကတ်လေးပေါ့ဟိုကကျွန်တော်မားလေးဝင်လာတယ်ဒီနေရာလေးအရင်လာပါတယ်လာတော့အောက်မှာလည်းခြားဆိုင်ကလေးစတစ်ကာကတ်ထားတွေ့ပါတယ်ကျွန်တော်လည်းစတစ်ကာကတ်မှာပဲအန်ဂျိုကကျွန်တော်ခိုင်းမှာခေါ်ပါဒီကတူခေါ်ပါနော်ဆေးတော့ပါပဲနော်ဝေးပါပါ နော်ဝေးမှာပါညပင်းခဲဟမ်မက်ဟုတ်တယ်ကျွန်တော်ဒီခီးဆက်ထွက်လာတော့ရှုခင်းနေရတယ်တော်တော်လာတယ်အဲ့တော့ဆိုင်မှာစားရင်တော်တော်ဈေးကြီးရယ်လိုင်းနဲ့ကျွန်တော်တို့ဒီအဲ့လိုရေခဲတောင်တွေအများကြီးဖြစ်ရတယ်ရေခဲတောင်ကြီးတွေအရင်လာတော့ကျွန်တော်တို့ဒီရေခဲတောင်ကြီးလေးကြည့်ပြီးတော့နေ့လေစားကြမယ်ဆိုပြီးတော့နေရာကောင်းလေးရွေးရတော့ရှိမှပြည်တယ် AI ပေါ့နော် AI ကြီးရှိအဲ့မှာနေတော့ဒါ bromance ဖြစ်သွားတာပဲမှာခုရောက်ရှိနေတဲ့နေရာတော့ဒီမင်းတောင်ဂိမ်းတော့မှာပါနင်းလေးဆိုဟိုကြားထဲမှာစပြီးစုနေပါပြီဒီလာမဲ့ဆောင်းတွင်းမှာဆိုရင်တော့ဒါလုံးဝပုံလုံးကန်လည်းခဲနေမယ်လို့ထင်ပါတယ်ဒီမြင်ကွင်းလေးကိုရန်ကြိုက်လို့ဒီနေရာလေးရောက်လာရှာပြီးတော့ချက်စားတာပါခင်ဗျကိုညောင်းဝင်ကျွန်တော်ငပြောဒီတော့စားထားပြီနော်ဆိုတော့ခုကျွန်တော်ဘာဟင်းနေချက်လဲရှင်းပြပါအောင်ချက်တာတော့ကျွန်တော်တို့ဒီနေ့ chef special ကတော့လွယ်ကူရတဲ့ salmon ငါ grill salmon ငါoh sorry အဲ့လိုပြတော့ပါရဲ့ရှောင်းနားပြီဘူးဒါcome on man အဲ့လိုပါတော့ပါရဲ့အိတ်လေတော့အိတ်လေတော့ငါးလေးကြပါလေဆက်ပါမယ်ဘောဦးချောင်းတက်ကျုပ်ချောင်းကျုပ်ချောင်းရကျုပ်ချောင်း olive ရယ်ဂါလစ်ရယ်တန်လွန်စီလဲပါတယ်ကျွန်တော်ဒီကစီလဲဒီမှာပြန်ကြော်တယ်ဟုတ်တယ်ပြီးရင်ကျွန်တော်ပက်တီဟိုဟာဟင်းလေးလေးကြော်စားအောင်ပါပါကျွန်တော်ခွင့်ပြုစီဒီဝယ်လေးလားနော်ဒီကွယ်လားနော်ก็ที่อะไรซ้อมมาก่อน Beautiful Sunday สั้นเลยเหรอโอ้มันนี่ดิခုနင်းနေ temperature လဲလောင်းတယ်ကိုဒါဘလောက်မဟုတ်ပါဘူးဒါမလေးဒီစီပါကျွန်တော်ဒီမှာဒါမျိုးဆိုကျွန်တော်အောင်ကျော်ရ challenge လုပ်ပါတယ်ဟာအမိုက်တယ်ဗျနောက်ပါတော့ကင်မရာလောဘလာတော့လောတော့Los creo que doy.
Okay. No. Kana position jala. Okay. Just only bit tiny bike, yeah. Over muscle criminal shit all like, yeah. ဒီတိုင်းတော့အေးရနော်နည်းနည်းထိနည်းနည်းမသိကြသေးဘူးလေ Mr. Universe. ဒါထားရလားညပြည့်ကိုယ် တန်ငါရွာလေးစီကိုလာရောက်ဖြစ်ခဲ့တာကတော့စုံပါသွားပြီဖြစ်တဲ့မိတ်ဆွေရောက်ရှိခဲ့တဲ့နေရာလေးကိုအမတ်တရပေါ်ရောက်ခြင်းလို့ပါတဲ့ဒီမိတ်ဆွေကကိုဆိုင်နဲ့ကိုအောင်တို့တို့ဒီခီးစဉ်စတင်ဖြစ်လာဖို့အများစုတော့ပေးခဲ့တဲ့သူလည်းဖြစ်တာမို့သူ့ကိုသတိရတဲ့အနေနဲ့သူ့ဓာတ်ပုံရိုက်ခဲ့တဲ့နေရာကိုလိုက်ရှာပြီးတော့ရောက်ခဲ့ကြတာပဲဖြစ်ပါတယ်အမမီလာကျွန်တော်တို့ကဖြစ်ချင်တော့အဲ့မြို့မှာဒီ gravity ဆွဲထားတာနှစ်ပုံပဲရှိတယ်အဲ့ဒီကိုကျွန်တော်ရဲ့မိတ်ဆွေကြီးရိုက်ထားတာတနေရာနောက်တနေရာအဲ့ဒီဟာဒေတာခံရတယ်သူကလည်းတည်နေဒီ gravity ကဒီနေရာမှာရှိရပြီးနောက်တနေရာမှာရှိရဆိုအောင်အဲ့ဓာတ်စီဆိုင်ကအမျိုးသမီးကကျွန်တော်တို့ပြောပြတာလားနော်ဝေးမှာဒီတဘာပတ်ဝန်းကျင်ထိနေတာပေါ့နော်အဲ့တော့သူတို့စီမှာရှိရလမ်းလေးလားလမ်းချင်းချင်းလေးကိုကျွန်းတကျွန်းနဲ့တကျွန်းကူးတယ်ဆိုရင်သူကလမ်းကကားတစ်စီးပဲသွားလို့ရတယ်ဘီပွိုင်စိမ်းလို့တစ်ဖက်သွားပြီးရင်ဟိုဘက်ကပြန်စိမ်းရင်ဒီဘက်ကိုပြန်လာအဲ့လိုမျိုးပေါ့နော်ကျွန်တော်တို့အပေးယူလေးနဲ့သွားရတယ်တိတ်တော့လည်းမွေးပါဘူးကျွန်းကဒီကျွန်တော်တို့ဘုံကျော်တရားလောက်ပဲကျွန်တော်တို့ဆက်ရှိတယ်အဲ့ဘေးနားမှာကျွန်တော်တို့လေးထောက်ပြီးရပေါ့နော်ကျွန်တော်တို့တိုင်လေးထားနေငါးလန်းတာထင်တယ်ဟုတ်တယ်ငါးကိုကျွန်တော်နေပြရနေရတာမသိဘူးအဲ့မှာကျွန်တော်တို့ကဆိုင်ကယ်ရက်ပြီးတော့ကျွန်တော်ကတက်ပိုတွေရိုက်ဗီဒီယိုရိုက်နေတော့မှအမအဲ့ဟိုးနောက်မှာ background မှာကျွန်တော်တို့ water data လေးနဲ့ကျွန်တော်တို့ကစပြီးတော့အဲ့ဒီဟာလေးကိုကျွန်တော်တို့သွားတွေ့တာသွားတွေ့ရမှာဟာတန်ကားလေးတွေ့တဲ့အချိန်မှာဟာဒီကမှန်သွားပြီပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့အရန်ပျော်သွားတာအရန်ပျော်သွားတာဟုတ်တယ်တွေ့ပြီဒီမှာတွေ့ပြီတွေ့လားဒီမှာတွေ့လားโอเคအဲ့ညရောက်သွားအဲ့တော့ကျွန်တော်တို့ခုရောက်နေတဲ့နေရာလေးကတော့ကျွန်တော်တို့ရဲ့အရင် special ဖြစ်ပါတယ်တကယ်ချင်းပေါ့နော်ဒီကိုစော်လင်းအောင်သူ့ရဲ့ Facebook ကနေပေါ့နော်ဒီမှာပါကျွန်တော်တို့ဒီနေရာလေးမှာသူပြီးခဲ့တဲ့နှစ် September သူရောက်လာပြီးတော့သူဒီလိုမျိုးပုံစံလေးရိုက်ခဲ့တယ်အဲ့တော့ကျွန်တော်တို့ကလည်းဒီမှာလာပြီးတော့ရအောင်လာတယ်ပေါ့နော်ဒါမို့သွားပြအောင်စီစဉ်လိုက်တာလဲဒါသူကြောက်နေလဲအများကြီးပါပါတယ်ကျွန်တော်တို့အဲ့တော့ဒီဆိုင်ကယ်လေးကကျွန်တော်ခုစီးရဲ့ဆိုင်ကယ်လေးရတယ်သူ့ရဲ့ဆိုင်ကယ်လေးပါကျွန်တော်ဒီ trip မှာအမှတ်တရဖြစ်အောင်ဆိုပြီးတော့ကျွန်တော်ဒီမင်းကဒီဆိုင်ကယ်ကိုရွေးပြီးတော့စီးခဲ့တာပေါ့နော်ဒီဆိုင်ကယ်လေးကိုအဲ့ဒါကြောင့်လဲဒီဆိုင်ကယ်ဒီ particular ဒီဆိုင်ကယ်ဘာကြောင့်ရွေးလဲဆိုတာလေးရဲ့အဓိကအကြောင်းရင်းမှာအဲ့တော့ဘာဖြစ်ကျွန်တော်တို့တစ်နှစ်နီးပါးသူဆုံးသွားတာပေါ့နော်တစ်နှစ်ပြေးပါတော့မယ်အောက်တိုဘာဆိုရင်ဒီပြီးခဲ့တဲ့နှစ် September လာခဲ့တာဆိုတော့ကျွန်တော်တို့ August ဆိုတော့နောက်ထပ်17လပေါ့နော်သူရောက်ပြီးတော့လာခဲ့တဲ့နေရာလေးဖြစ်ပါတယ်ကျွန်တော်တို့သူနဲ့အမှတ်တရသဘောမျိုးပုံစံလေးဖြစ်အောင်ဒီရုပ်ကြီးနဲ့လည်းကျွန်တော်တို့တပ်ပုံတွေရိုက်ခဲ့တယ်အဲ့တော့ဒါကျွန်တော်တို့ညောက်စလုံးရဲ့တငယ်ချင်းပါအရင်ခင်ရပါတယ်အရင်ကိုလည်းချစ်ပါတယ်ကျွန်တော်တို့က
စီစဉ်တော့ဒီဘိန်းနေနဲ့စဉ်းစားတော့ဒီဘိန်းယူရင်တော့ဒီလိုမျိုးသွားကြမယ်ပေါ့နော်ဒီကိုဇော်လင်းအောင်ခံကလည်းဒီစမှာတင်ထားအောင်ဒီပုံလေးကျွန်တော်တွေ့ထားအခုကတော့ဒီကတလောက်တော့မလောက်တော့သူရိုက်တော့ဒီပစ္စည်းချထားရမရှိတော့ဘူးကိုကပစ္စည်းတွေချထားတော့နည်းနည်းရှုပ်ပွားနေဒါမဲ့ဘယ်လိုဖြစ်ဖြစ်သူကိုနိုင်ချေချခဲ့တဲ့နေရာလေးပေါ့နော်ကိုဇော်လင်းအောင်ဆိုတာဒါတကယ်ဟိုစိတ်ကောင်းရှိတဲ့ကျွန်တော်တင်နေချင်းညောင်းမှလည်းအနှွန်သားအများကြီးခံသူတွားခဲ့တဲ့နောက်ထပ်နေရာတစ်နေရာလည်းရှိပါတယ်အဲ့နေရာလေးကိုလည်းကျွန်တော်တို့ဆက်သွားပါမယ်ကျွန်တော်တို့ပြီးပါတယ်အခုเนาะဟုတ်တယ်ကျွန်တော်တို့ဒီအဓိကဒီဘက်လာတာကျွန်တော်တို့ဒီနေရာလေးလာကျွန်တော်တို့ရောက်ချင်လို့ကျွန်တော်တို့လာရင်းတွေ့ပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ်ဆက်နေရာလေးဆက်သွားပါမယ်เนาะ Okay good job Viking Festival ဘယ်နဲ့ပြည့်လဲအဲ့နာကြီး45မိနစ်ချိန်ရတယ်မင်္ဂလာပါကျွန်တော်ရောက်နေတဲ့နေရာလေးကတော့Viking Museum လို့ခေါ်ပါတယ် Viking Museum ကတော့ Boston ရွာနာမှာတည်ရှိပြီး Best Bagora ကျွန်းစုမှာရှိတဲ့ Viking မျိုးနွယ်စုအကြီးအကဲတို့ရဲ့ရွာကိုရှေးဟောင်းသုတေသနပြုလုပ်သူခေါ်ကပြန်လည်တည်ဆောက်ထားတဲ့သမိုင်းမွေနှစ်ပြတဲ့တစ်ခုဖြစ်ပါတယ်။ပြတဲ့အဖြစ်ပြန်လည်ဆောက်လုပ်ခဲ့တဲ့အဆောက်အဦကိုရှေးဟောင်းသုတေသနပညာရှင်များက1983ခုနှစ်မှာတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီသုတေသနစီမံကိန်းကို1986ခုနှစ်ကနေ1989ခုနှစ်အထိလှုပ်ဆောင်ခဲ့ပါတယ်။1995ခုနှစ်မှာ Viking Museum အဖြစ်ဖွင့်လှစ်ခဲ့ပြီး2011ခုနှစ်မှာ Museum of the Year 2011 in Norway အတွက်စကားတင်စည်းဝင်ခဲ့က2013ခုနှစ်မှာတော့ The European Museum of the Year Awards 2013ဆုကိုရရှိခဲ့ပါတယ်။အပြင်ထွက်လာတော့အပြင်မှာ emo ဖြစ်နေမြင်းလေးတော့ကျွန်တော်တွေ့ပါလေရဲ့ကျွန်တော်လည်း emo ဖြစ်နေတော့ emo ဖြစ်နေတဲ့ဒူရီချင်းတွေ့တော့ emo အမှတ်တရလေးတပ်ပုံရိုက်ကြကျွန်တော်ရောက်နေတဲ့နေရာကနေပြီးတော့ပြင်မကျွန်းဘက်ကိုပေါ့နော်ပြန်ကူးတဲ့ခါကျရင်တကူးတစ်ပတ်ကြီးဖြစ်နေတာပေါ့အဲ့တော့အဲ့ဒီမျိုးကနေပြီးတော့ဆက်စီးမဲ့ဆိုရင်အရန်နီးွားတယ်အဲ့တော့ကျွန်တော်တို့ကမိုးကလည်းချုပ်နေဆိုတော့အဲ့ဒီမှာပဲနေဖို့ဆိုပြီးတော့ဆုံးဖြတ်လိုက်ကြတယ်အဲ့တော့ကျွန်တော်တို့နေတဲ့ hostel လေးကတော့ Fish Museum နော်သူ့ရဲ့အပေါ်တက်လေးမှာညအိမ်အောင်မဲ့ဆိုတော့အမှာပဲသွားအိမ် Stockfish Museum ဆိုတဲ့ဟာလေးရှိပါတယ်Stockfish ဆိုတော့ကျွန်တော်တို့ထင်တာဒါမို့ငါးအချောက်ပေါ့နော်ဒီမှာပေါ့နော်ဒါကျွန်တော်တို့ Viking Museum သွားတော့လည်းကျွန်တော်တို့တွေ့ခဲ့တဲ့ငါးလေးတွေပါနော်ဟုတ်တယ်အဲ့တော့ကျွန်တော်ကတော့အပေါ်တစ်ခေါက်ရောက်ပြီးပါပြီပစ္စည်းချက်လောက်လေးတည်သွားတယ် view လေးအရန်လှပါတယ်ဒါပတ်ဝန်းကျင်လေးပါအရန်အောင်တိတ်ဆိတ်နေပါတယ်
ညအိတ်အောင်ပဲဆိုတော့အမှာပဲသွားအိတ်ပင်လေကန်းကြီးလေးမှာပဲအမှာခက်တန်လေးနဲ့ မမရညီစောတော့တော်နန်းတယ် ခက်တယ်ဟုတ်တယ် နှုတ်ငါးနန်းလေပေါ့နော် ငါးနန်းနေကြောက်ပါတင်ငါရွာလေးလဲဆိုတော့ ဒါကျွန်တော်ဒီညအေးရမယ်ကံပါဒီကံလေးနေအောင်ကံလေးပါနေအောင်ကံလေးမှာကျွန်တော်လာရင်တော့အိမ်သားတော့ရေချိုကံလို့ပါသူများနဲ့တူတူ share ပြီးတော့ပါတယ်ဆိုဒီမှာတိုင်းကိုရင်ဒီမစ်ပွဲရင်အေးရနာတော့မှာအေးရမှာအေးရခင်းနေကိုယူခင်းရပါတယ်အေးရခင်းတက်ပါဒါအေးရခင်းနေခင်းလာပါကျွန်တော်ခင်းလာပါအောင်ကြောရအောင်မခင်းမနဲ့တင်ရဒီတိုင်းအိမ်မှာတော့ပြောရတယ်ဒါညစ်ပတ်နေတာတို့လည်းအိတ်ထားမှမသိဘူးခင်းမလားအိတ်ခင်းဒါကျွန်တော်ပြောင်းမြရတယ်မြင်ပွဲမှာပြင်ပါပွင့်လို့မြရတဲ့အတွက်ပွင့်တော့ပါအဲ့လိုမော်နင်းပါဟောပေါ်မနီးရနေကြတဲ့ခံလေးပါဆိုဒီဟိုတယ်လေးကြီးတေုတ်ခံနဲ့အခုလုံးတားတိုင်းရှိနေကျွန်တော်ဒီကြတော့ပြချင်တော့စောရေးထားပါတယ်ကျွန်တော်အေးရခင်းနဲ့ကောင်းလေးကိုပြန်ထွက်တော့ရင်ပြီးတာအိတ်တင်မှာထည့်ပြီးတော့အပြင်ထုတ်ထားပြီးတာတန်ရှင်းမှာပြန်ယူလို့ရအောင်ဆိုအဲ့ဒါမျိုးပြန်လုပ်ပေးရပါတယ်ဟုတ်ကဲ့ နောက်တစ်နေ့မှာတော့ဘာဒုံမြို့ကိုခင်းဆက်လက်ထွက်ခွာခဲ့ကြပါတယ် အဲ့နဲ့နောက်တစ်နေ့မနေ့ပေါ့နော်ဇက်ကူရမယ်ဆိုတော့ကူရမယ်ကျွန်တော်တို့အခြေလေးတွေကျွန်တော်ကြည့်ဆိုတော့ကျွန်တော်တို့ကလည်းနည်းနည်းအရှိရအောင်ပေါ့နော်ကျွန်တော်စိုးသွားလိုက်တယ်တခြားဆိုင်ကသမားကြီးလည်းတပွဲပွဲနဲ့ရောက်လာကြတယ်ရောက်လာပြီးတော့အမှ Richard ဆိုတဲ့ဆိုင်ကသမားကြောင့်လည်းကျွန်တော်တို့စကားဆပြောဖြစ်တယ်သူကလည်း breakfast လည်းမစားသေးဘူးပေါ့နော်ကျွန်တော်တို့ကလည်းအစိုးရလာဆိုတော့ကျွန်တော်တို့ကလည်းမစားသေးဘူးအဲ့နဲ့ coffee လေးပဲတောက်တယ်မှာဆိုလိုက်ရှာတော့ကျွန်တော်9မိနစ်ကျော်လောက်လမ်းလျှောက်ရတဲ့နေရာလေးမှာကျွန်တော်တို့မှာ coffee ဆိုင်လေးတွေ့ coffee ဝယ်တိုက်တယ်ပေါ့နော် Richard ကို Richard က Netherlands တင်တယ်နော် ဟုတ်တယ် Netherlands အဲ့တော့ तू ကကျွန်တော်အကျွေးတင်သွားရဲဆိုတဲ့သဘောမျိုးဖြစ်ပြီးတော့ကျွန်တော်တင်မောပေါ်ရောက်တော့ သူကပြန်တိုက်တယ်ကျွန်တော်တို့ ပြန်တိုက်တယ်ခီးသွားပေါ်ဖြစ်သွားတာတလေထဲစီးရင်တခီးထဲသွားတဲ့ပုံစံမျိုးဖြစ်သွား ကျွန်တော်တို့လက်မှတ်ဖြတ်တဲ့အမျိုးသမီးတယောက်လာပြီးတော့ လက်မှတ်ကျွန်တော် ပြောတယ် ဝယ်စရာမလိုဘူးဗျအဲ့မှာလက်မှတ်ကတန်းစီထားရပြီတန်းစီရဲ့နေရာမှာလက်မှတ်ရောင်းတော့မှလာဖြတ်ပြီးအဲ့မှာတခါလဲကတ်နဲ့ပေးလိုက်ရုံပဲတခါလေသူလက်မှတ်တခါလေထုတ်ပေးရဆိုအဲ့မှာအခြားကားတွေရောစပိန်သမားတွေရောဆိုင်ရင်သမားတွေရောစီနေကြတာအများကြီးပေါ့နော်ကျွန်တော်အခုရောက်နေတဲ့နေရာလေးကတော့ဘိုဒိုဆိုတဲ့မြို့လေးကိုတွားဖို့တင်မောနဲ့တွားဖို့ဒီကနေတစ်စက်ပေါ့နော်ဆိုတော့ဒါကျွန်တော်လာပြီးတန်းစီနေရတာပါ Moskines နဲ့ဘိုဒိုဆိုကျွန်တော်တင်မောနဲ့ဖျက်ရမှာပါဒါကျွန်တော်ကျွန်းလေးရဲ့ကျွန်းလေးရဲ့အဆွဲလေးအစွန်လေးမှာရောက်နေဘိုဒိုဆိုကျွန်တော်ဒီကနေဖျက်မှာတော်တော်များများဒီကနေပဲဖျက်ကြပါတယ်ကျွန်တော်ဆိုင်ကယ်ကတာယာတော်တော်လေးအရှိဘိန်းရပါတော့တော်တော်လေးပါနေစူးစမ်းလေးရစတီဂျိုတွေကစပြီးတွေ့နေရပြီပေါ့ဟာလိုချင်တဲ့တာယာကျွန်တော်တို့လိုချင်တဲ့ size ကိုစုံစမ်းကြည့်လိုက်တော့ Troheim ဆိုတဲ့မြို့မှာရှိတယ်နောက် Oslo မြို့မှာရှိရပေါ့နော်အဲ့နှစ်မြို့မှာပဲကျွန်တော်တို့ရတယ်ကျွန်တော်တက်ကြည့်တာ9ရက်စာဖြီးလောက်ရှိတယ်ဟုတ်တယ်9ရက်စာကြီးလောက်ရှိတယ်9ရက်စာဆိုကျွန်တော်တို့သိရဘယ်လိုမှမခံနိုင်တော့ဒီတာယာအဲ့ဒါကျွန်တော်လေးကိုကျွန်တော်တို့ red alert ဖြစ်ပြီးတော့ကျွန်တော်တို့အမှ စင်ပြီးချင်းကျွန်တော်ကတင်မော်စီကိုထပ်ပြီးတော့စုံစမ်းတာခုကျွန်တော်ဘိုးတို့ကနေဘာကန်တော့တင်မောရှာမတင်မောရှာမတွေ့ဘူးအဲ့တော့ကျွန်တော်စီးသွားလိုက်ပါမယ်အော်ဆိုဘာဒုံမြို့ကတော့ area စတူရန်မိုင်ပေါင်း2900စတူရန်ကီလိုမီတာကျယ်ဝန်းပြီးလူဦးရေ4000ကျော်ကန်နေထိုင်နေရှိတဲ့မြို့ငယ်လေးတစ်မြို့ပါဆက်သွားရမယ့်ခီးက9ရက်လောက်စက်တိုက်မောင်းနေရအောင်မှဖြစ်လို့စိုက်ကတက်ရမခံနိုင်ပါဘူးစိုးရိမ်ခဲ့ကြရပါပြီရှင်လေးကမကောင်းဘူးလေစားတာတော့သူစားတာပဲတာယာကတော့ပရိုလီစားပါနော်နော်ဝေးပဲချမ်းတယ်ဖြစ်မှာမလားဆရာ